ကျေးဇူးမသိတတ်တဲ့စကားတွေကိုထုတ်ပြောလာခဲ့တာကြောင့်လူများရဲ့အပြင်းထန်ရှုံချခြင်းခံရတဲ့ Smile ကတော့လက်တလောဆိုရှယ်မီဒီယာပေါ်မှာလူများရဲ့ဝေဖန်မှုမျိုးစုံနဲ့ရင်ဆိုင်နေရတာဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကစပြီးမြကြီးနားမျိုးကရေတက်ကလူတောင်းနဲ့ချီဒုက္ခရောက်နေခဲ့ရတာပါ။ရေဘေးဒုက္ခကြောင့်စာရေးသားတွေခက်ခဲနေကြတာမို့လို့တနိုင်တဲ့သူတွေကထမင်းဟင်းတွေလူပေးဖို့အတွက်လိုအပ်နေတာဖြစ်ပါတယ်။အခုလိုဒုက္ခရောက်နေတဲ့ချိန်မှာမြန်မာနိုင်ငံကလူများကြီးလေးစားအားကြရတဲ့တထေမကြီး Smile ကိုလည်းအားလုံးကကူညီခိုင်းစေချင်ကြတာဖြစ်ပါတယ်။ Smile ကလည်းလူတွေကိုကူညီစေချင်သေးတယ်လို့မြကြီးနားရေပေးအတွက်သိန်း90တတိကိုစတယ်လူရန်ပေးခဲ့ပါတယ်သိန်း90ဆိုရယ်ပမာဏက Smile ရဲ့အင်ဂျီတထဲစားလောက်တောင်မရှိပါဘူးဒါပေမဲ့ Smile ကမြန်မာပြည်သူတွေကိုတနာတာကြောင့်လှူပေးခဲ့တာပါLA က LGBT မှာကြတော့ဒေါ်လာ1000မြန်မာငွေ3400ကျော်လူရန်ခဲ့တာကြောင့်အခုလို10ကနန်းသာလူရဲ Smile ကိုတချို့ကဝေဖန်ခဲ့ကြတာဖြစ်ပါတယ်ပြည်ပအတွက်ကြတော့3000ချီမြန်မာအတွက်ကြတော့3900ဆိုပြီးတော့နိုင်ရှင်ပြခဲ့ကြတာပါဒါကြောင့်မို့ Smile ကမြကြီးနားမျိုးမှာတမင်းဝေဖို့အတွက်နောက်ထပ်5000ကိုလူခဲ့ကြောင်းသူမကောက်မှာထပ်တင်လာပါတယ်3900လူရာကိုဝေဖန်နေတဲ့ချိန်မှာ5900တာလူဖျားခဲ့တဲ့ Smile ကိုတော့တံတောင်းစားပေးသလိုပေးနေတာလားလို့အားလုံးကသူမကောက်မှာသွားပြောခဲ့ကြတာပါဒါကြောင့်မို့ Smile ကပြီးခဲ့တဲ့ညမှာ ဦးဆိုင်ဖုန်းနဲ့အသင်းတော်မိခင်များမှမြကြီးနားအတွက်သိန်း90ထပ်လုခဲ့ပါတယ်အလူမတန်းကွန်ပျူလွှာကိုသူမရဲ့အကောင့်မှာတင်လာခဲ့ပြီးလူနေတာကိုဘေးထိုင်ဖို့ပြောစာစရာကများတဲ့အတိုင်းပြည်ဒါနောက်ဆုံးလူရာပဲဘိုင်းလူရေးသားခဲ့တာပါ Smile ကမြကြီးနားအတွက်သိန်း105,500လူပေးခဲ့တာမို့တသက်လုံးလည်းမကြည့်တော့ဘူးဆိုပြီးတော့ဆက်သွားခဲ့လိုက်တာဖြစ်ပါတယ် Smile ရဲ့အရေးသားကိုမြင်လာရတဲ့အချိန်မှာလူတိုင်းကအံ့အားသင့်သွားခဲ့ပါတယ်Smile လို့ဆက်သက်သုံးမကုံလောက်အောင်ကျွေးဝချမ်းသာနေတဲ့သူတူကသိန်းပေါင်း105သိန်းအလူကိုလူပြီးတော့တနိုင်ငံလုံးကိုအခုလိုပြောသွားတဲ့ပုံမှာအားလုံးကဒေါ်သားထွက်ခဲ့ကြရတာပါဆာဆရာကများဆိုတဲ့စကားလုံးကိုတချို့ကအဆောက်ဆရာကြီးများလို့အတိအပယ်ကပေးမဲ့တချို့ကတော့အဆောက်ဆရာကင်မဲတဲ့တိုင်းပြည်လို့သာထင်နေကြပါတယ်ဆာဆရာကင်မဲတဲ့တိုင်းပြည်လို့ပြောခဲ့တဲ့ Smile ကိုလူအများကတထင်းဆိုတဲ့အရာနဲ့တော့မလိုက်ဖက်ဘူးလို့မှတ်ချက်ပေးနေကြတာပါအခုချိန်မှာအရာရာနှိမ့်ချနေတာကြောင့် Smile ကလူများပေါ်မှာကျေးဇူးကမ်းသွားပြီဆိုပြီးတော့ဝေဖန်နေခဲ့ကြတာဖြစ်ပါတယ် Smile ကအခုလိုကြီးကြီးတက်ချမ်းသာသွားတာကမြန်မာနိုင်ငံကလူတွေနဲ့မကင်းတာကြောင့်အခုလိုကျေးဇူးတုံ့ပြန်လာလားဆိုပြီးပြောဆိုနေကြပါတယ် Smile လို့ပြောလိုက်တာနဲ့သုံးမကုံအောင်စီးစိမ်ချမ်းသာရေးပိုင်ဆိုင်ထားပြီးကြွားလုံးထုတ်တဲ့သူဆိုတာကိုတော့အားလုံးအသိပဲဖြစ်ပါတယ် Smile ကလိုချမ်းသာနေတဲ့ပေါ်မှာမြန်မာလူမျိုးတွေကအားကြကလေးစားနေရပြီးသူ့ရဲ့ Official Account မှာ Follower ပေါင်း 4.5 သန်းထိဝေးရနေခဲ့ကြတာပါ။ Time လို့ Smile ဖြုံးတဲ့အချိန်မှာမြန်မာနိုင်ငံအတွက်ပါမနေခဲ့လို့ဖြစ်နေခဲ့ရတာဖြစ်ပါတယ်။ Smile ကရှေ့ရက်ကလူခဲ့တဲ့အလူငွေမတန်းတွေအကုန်လုံးကိုလည်းပြန်ဖြတ်သွားခဲ့ပါတယ်။နောက်ထပ်လူစီအကြောင်းမရှိတော့ဘူးလို့ပြပြပြောသွားတဲ့အပေါ်မှာ Smile ပေါ်ပရိသတ်တို့ရဲ့အမြင်လေးတွေကိုပြောပြပေးခဲ့ကြပါအောင်ရှင်။